ပြည်သူများအတွက်နောက်ထပ်ဒီရုပ်ရှင်ချက်ပြည်သူတွေစိတ်ဝင်စားနိုင်လောက်တဲ့ပွဲခန္ဓာတစ်ခုကိုတင်ဆက်ပေးကြပါမယ်။ဒါဆိုလို့ရှိရင်တော့တရေဆိုတာဂျူနဲ့လာဟိလို့နာမည်ပေးထားတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးတော့မဲ့ပေါ်မှာကြော်ပွဲပေးတဲ့အခမ်းအနားကိုပြည်သူများအတွက်တင်ဆက်ပေးကြတာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ဒီတရေဆိုတာဂျူနဲ့လာဟိဆိုပြီးတော့နာမည်ပေးထားတာလည်းစိတ်ဝင်စားဖို့ကောင်းပါတယ်။ဒီရုပ်ရှင်ဇာတ်ကားကြီးရဲ့မှာပါဝင်ကြမဲ့တရေဆောင်တွေအနေနဲ့ဒီဂျန်အောင်မင်းမော်ကွန်မုံမုံမြအောင်ဇွဲပြေတို့ကနေပြီးတော့ဒီထဲမှာပါဝင်တရေဆောင်မယ်လို့သိရပါတယ်ခင်ဗျ။ဒီတော့တရေဆိုတာဂျူနဲ့လာဟိနာမည်ပေးထားဖြစ်တဲ့ဒီရုပ်ရှင်ဇာတ်ကားကြီးကဘယ်လိုမျိုးစိတ်ဝင်စားကြဆက်လန်းဆိုင်တွေပါဝင်လာမလဲ။ပြီးတော့ဒီထဲမှာပါဝင်တဲ့တရေဆောင်တွေရဲ့ရင်ခုန်ခံစားမှုတွေကလည်းပရိသတ်တွေကိုစိတ်ဝင်စားစေမယ်လို့ယုံကြည်ပါတယ်။ဒီတော့အခုပဲတင်ဆက်ပေးကြပါတယ်ပရိသတ်များရှုစားကြည့်ပေးပါအောင်ခင်ဗျ။ဒီကားလေးကတကယ်တမ်းကျတော့တဦးတယောက်တည်းဟိုထူးချွန်ပြီးတော့ဟိုဟိုလှုပ်ဆောင်ရတဲ့ကားမဟုတ်ဘူးမိသားစုဇက်ကလေးဖြစ်နေတဲ့အတွက်ဟိုအဖေမေကတော့ရန်အောင်နဲ့မမမြင်အောင်ပေါ့လေဟိုကတော့တရေကတော့မင်းမော်ကွန်ပေါ့အဲအဲ့လိုလေးလှုပ်ထားပါတယ်အဲ့ဒီဝတ္ထုလေးရဲ့တကယ်သူ့ရဲ့ themes လေးကချစ်ချင်းမြတ်တာပေါ့နော်လူတွေကိုချင်းချင်းချစ်ချင်းမြတ်တာထားအောင်နေမကဘူးဒီနာနာဘာဝတရေသစီကိုပါချစ်ချင်းမြတ်တာပြည့်ပေးနိုင်တယ်ဆိုသူတို့ဒီလေဟိုဒီဘဝသူတို့ဘဝနဲ့ချစ်လွတ်သွားနိုင်တယ်ဆိုတော့ခါလေးကိုသူကအခြေခံပြီးတော့ရေးဖွဲ့ထားတဲ့ဇက်ကလေးဖြစ်လို့မှကြိုက်လို့ရိုက်ဖြစ်တာပါမကဒီလိုဟိုဇက်ညွန်းကလည်းကိုကကိုယ်တိုင်ရေးလာတယ်ဆိုတော့ဟိုပြိတက်ကိုဟိုပြချင်တာကဆော့ဆော့ပြောတဲ့ဟာလည်းပါမယ်နောက်ကဟိုအဲ့မိသားစုနဲ့အဲ့တရေနဲ့အစုံလေးတွေမှာတရေချောက်တယ်မိသားစုကကြောက်ဘူးသူ့တော်ပြန်ပြန်စာနေတယ်ဒါပေမဲ့တရေစိတ်ညစ်တယ်ဒါပေမဲ့တရေကသူ့အမြဲတမ်းတွေးလိုက်သူ့အရင်တုန်းကချောက်ခဲ့တဲ့အကြောက်တွေလည်းပါပါမယ်အဲ့ဒါမျိုးလေးပေါ့အဲ့လိုလေးတွေမှာဟိုကဘယ်ရတလေးနည်းနည်းစုံအောင်ရေးထားနောက်ကအိမ်ကြီးတိမ်ထဲမှာပိတ်ပြီးတော့မဖြစ်ပဲနဲ့အောက်ဒိုးလေးတွေပေါ့နော်ဒီသူ့ရဲ့သမီးအကြီးဆုံးလေးမင်းသမီးတစ်ကလေးနဲ့အဲ့ဇွဲပြင်းနဲ့အဲ့လိုမျိုးဟိုချစ်ခန်ကြိုက်ခန်လေးတွေရဲ့အဲ့လိုမျိုးအလှလေးတွေကလောဆိုလည်းရှုကင်းနေတိတ်လာလေအဲ့လိုမျိုးလေးတွေပါမှစဉ်းစားပြီးတော့စဉ်းညွှန်ရေးဖွဲ့ထားတာပါအာ25ရက်နေ့ဆိုရင်ကလောမှစရိုက်ပါပြီအပီးအိမ်မှာပဲရိုက်ခဲ့ပါမယ်ဒီနေ့နည်းနည်းလေးရိုက်မယ်ပေါ့လေတလောက်ပါလေဟုတ်ကဲ့ဟိုကျွန်တော်ကတော့ဒီဇာတ်ကားထဲမှာဝိညာဉ်အဖြစ်ပါမှာပါအဲကျွန်တော်ကဒီအိမ်မှာနှစ်ရှည်လာများပါနော်နှစ်ချို့နေတဲ့သစီတကောင်အနေနဲ့ပါမှာဟုတ်ကဲ့ဟိုပြင်ဆင်ထားတာတော့အဓိကတော့အဲဟိုကျွန်တော်အခုတောက်လျှောက်ဆန်းနေတာတော့မိတ်ကပ်ပါနော်မိတ်ကပ်ကျွန်တော်သဖြင့်ရှေးမယ်အဖြူတွေနဲ့နောက်ဟိုမဆက်မွေးနှခမ်းမွေးအရှိအဖြူတွေလုပ်မယ်နောက်ဒီရှားမိတ်ကပ်တွေလုပ်မယ်နောက်ကော့စတူးပေါ့နောက်အဲ့ဒါတွေကိုကျွန်တော်တက်စ်လုပ်ကြည့်လိုက်ကိုပြန်ပြင်လိုက်နဲ့လုပ်နေပါတယ်အဲဟိုဒီ character တခါမလုပ်ဘူးဟိုတရေမကြောက်များဖြစ်ကိုဘကတရေ side back ကြီးပဲလုံးရတာများတယ်လေအခုကတရေမကြောက်တဲ့သူဘက်ကတရေကြောက်တဲ့သူမို့တရေမကြောက်တဲ့နိုင်ငံသားမိသားစုနေရာနေလို့ရမှာဆိုတော့ပြောစရာလေးကောင်းတော့ကားလည်းချစ်စရာကောင်းတော့အဲမမထင်ပါတယ်ဒီကားလေးကလေဟွာတေး heavy တေးကားကြီးလည်းမဟုတ်ချက်ဆရာကောင်းတာလည်းမဟုတ်ချက်ဆရာကောင်းတဲ့တေးကားလည်းမဟုတ်ပြိတက်ကတော့ကြိုက်မယ်လို့ချစ်မယ်လို့ယုံကြည်ပါတယ်ညီမဒီကားထဲမှာ68ကောင်းမလေးအရန်တွက်လက်တဲ့ကောင်းမလေးတယောက်ပေါ့နော်မေတ္တာရှင်ပါလေးပေါ့သူကအဲ့ဒီဒီတရေ6တဲ့အိမ်ကြီးမှာပေါ့နော်တရေကိုလွတ်ဖို့ဟိုမေတ္တာနဲ့ဟိုတာဓုခေါ်ပေးတဲ့အဲ့လိုမေတ္တာရှင်မလေးတယောက်ပါပဲဟုတ်ကဲ့
ပြီးတော့ပရိသတ်များနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုလာရောက်ပြီးဝေဖန်အကြံပြုချင်တယ်ဆိုရင်တော့ www.facebook.com/askanshow ဆိုပြီးတော့အနည်းပညာမိုးကောင်းငယ် ဒီတော့ပရိသတ်များတို့ဆိတ်ဝင်စားစရာအကြောင်းအရာများကိုတင်ဆက်ပေးခဲ့ပြီးပြီဆိုတော့ပရိသတ်များတို့ဒီနေ့ပုံမှန်စီစဉ်ရနေပြီးတော့နှုတ်ဆက်ချင်ပါတယ်ခင်ဗျာတိရောပရိသတ်များအားလုံးပဲတာယာလပိုင်နေလေးတနေ့ပိုင်ဆိုင်နိုင်ကြပါစေခင်ဗျာ